မြောင်မြွနယ်ထဲမှာရင်စည်းကမ်းရင်မောင်းစည်းကမ်းမင်းညွတ်တာတွေကိုဖမ်းဆီးပညာပေးမှုတွေမှာလွှတ်တော်ကိုယ်စားလှယ်တွေလည်းလာပြီးလေ့လာခဲ့ပါတယ်။ဒီသတင်းကိုတော့ဥက္ကကိုကြီးပေးပို့ထားပါတယ်ရှင်။မြောင်မြွနယ်ထဲမှာရင်စည်းကမ်းရင်မောင်းစည်းကမ်းမင်းညွတ်တာတွေကိုဖမ်းဆီးပညာပေးမှုတွေကိုဇူလိုင်လ13ရက်နေ့ကစင်ဟိုရွာကပြုလုပ်နေတဲ့နေရာကိုလာရောက်လေ့လာခဲ့တာဖြစ်ပါတယ်။ဒီလုံဆောင်မှုတွေကိုဇူလိုင်လ17ရက်နေ့ကစပြီးတပတ်ကြာပြုလုပ်သွားမှာဖြစ်ပါတယ်။အခုလိုဖန်စီပညာပေးနေတာတွေဟာရင်မောင်းတွေရဲ့အသက်အန္တရာယ်ဆိုးရတာကြောင့်ဖြစ်တဲ့ဆိုတာရင်မောင်းတွေသိစေချင်တယ်လို့ဥဆောင်သူတွေကထောက်ပြပါဗျာ။ဟုတ်ကဲ့ကျွန်တော်တို့ရင်နေစစ်နေရတဲ့ရွေချက်ကတော့ကျွန်တော်တို့ရင်အန္တရာယ်လမ်းအန္တရာယ်ကင်းရှင်းမှုဥစားပေးပြီးခုနရင်တိုင်းမှုတွေပါတယ်မဖြစ်ဘူး။ဒါဆိုရင်ပညာပေးနေတာစစ်နေတာရွေချက်ပါ။ဆိုင်ကတော့နည်းမကြီးမညီတဲ့အချက်တွေကတော့ခုနရင်မောင်းလိုင်စင်နောက်ကပုတ်ထုတ်ဆောင်တာတို့ကမ္ဘာမတက်တာတို့နံပါတ်ပြားမတက်တာတို့ဓာရီများသွားတယ်။ရင်မောင်းနေနေထားအရာကတော့ဓာရီဟာသူတို့အပြန်ဆန်းကဲကင်းအောင်လုပ်နေတယ်ဆိုတဲ့ဟာတွေကိုကျွန်တော်ကရင်ထဲရောက်အောင်အထက်ပြေးနေတဲ့လုပ်ငန်းဖြစ်ပါတယ်။အခုလိုပညာပေးမှုတွေကိုမြို့ပေါ်ကလူစီကားလမ်းလုံတွေမှာလက်ရှိပြုလုပ်နေပြီးနောက်ရက်တွေမှာတော့အင်းမင်း၊ကနောင်၊ဗန်ဝေးကိုရွှေကျင်နဲ့တပြေကုန်းစားတဲ့တိုက်နယ်တွေအထိပြုလုပ်သွားမှာဖြစ်ပါတယ်။ဒီဖန်စီပညာပေးရာမှာအုတ်ချုပ်ရေးမြို့နယ်ရဲတပ်ဖွဲ့ရင်းနေရဲစီပင်မဆက်ကဥပဒေတရားရေးစတဲ့ဖွဲ့တွေပူးပေါင်းလှုပ်ဆောင်နေတာဖြစ်ပါတယ်အခုလိုဖန်စီပညာပေးမှုတွေလှုပ်ဆောင်ပြီးတဲ့ကာလမှာတော့ဥပဒေအရအရေးယူမှုတွေပြုလုပ်သွားမှာဖြစ်ပါတယ်ဟုတ်ပါကျွန်တော်တို့ကအခုလက်ရှိအနေအထားအရကတော့ဒီမြောင်အောင်မြို့နယ်မှာရှိတဲ့နေဒေသတွေကိုပါပေါ့လေသူလက်ရှိအနေအထားကကျွန်တော်တို့ကမြို့ပေါ်နောက်ရက်ဆိုရင်ကျွန်တော်တို့ကနေဒေသဆင်းပြီးတော့အားလုံးသိအောင်အသိပညာတွေပေးပြီးလေပြီးတော့နောက်ဓာတ်ရက်ကြော်ရင်ကျွန်တော်တို့ကလက်ရှိရန်တယ်လမ်းတယ်ကင်းစီကောင်စီရဲ့ဥပဒေတိုင်းဆက်လက်ဆောင်ရွက်ပြီးတော့ဒါအရေးယူပါမှာဖြစ်ပါတယ်။ရင်စီကန်းလမ်းစီကန်းမလိုက်နာလူတွေကိုဆိုင်ကယ်လိုင်စင်မရှိသူကိုကျန်ွေ9000၊အုတ်ထုတ်မဆောင်သူကိုကျန်ွေ3000၊ဘက်မန်မပါသူကိုကျန်ွေ3000၊ရင်မောင်းလိုင်စင်မရှိသူကိုကျန်ွေ3000နဲ့နံပါတ်ပြားမတက်သူကိုကျန်ွေ3000အသီးသီးဒဏ်ငွေပေးဆောင်ရအောင်ဖြစ်တယ်လို့တချို့အချက်တွေမှာထောင်နဲ့အနှွေအထိပါဝင်ပါတယ်။ကျွန်တော်ကိုကိုကြည်ပါခင်ဗျာ။